Hello အမမင်္ဂလာပါဒီနေ့တော့ဦးဒီចောင်းပြီးနာခြံမှာပေါ့နော်ဒီခြံထွက်မရန်တီးဘက်20နဲ့ရောင်းနေလို့ဝယ်ခဲ့ပါတယ်ဒါလေးကိုဦးတို့ဒီရက်ခိုင်မှာဖြော်နေကြတာတိုင်းပဲမြန်တီးဖြော်ရည်လေးဖြော်တော့မှာပဲဖြစ်ပါတယ်ကဲဒါဆိုလို့ရှင်တော့ Let's goဦးတို့စဖြော်ပါတော့မယ်ဒါကမယန်ဒီအမှဲ့လေးပေါ့နော်ဒါသူတို့ channel မှာစိုက်တာထင်တယ်ပုံလုံးဝအခွန်ပပလေးပုံမှန်ဒီထိုင်းမှာဝယ်လို့ရှင်ကြောင့်အခွန်ထူတယ်ကွာလူမျိုးတုတ်စားလို့ရှင်တော့ကောင်းတယ်ဒါပေမဲ့ဖြော်တောက်ဖို့ဆိုနည်းနည်းခက်တယ်ဒီကောင်လေးကလုံးဝဦးတို့ဘက်မှာဖြော်တောက်တဲ့ပုံစံမျိုးအခွန်ပါလေးပါအဲ့ဒါကြောင့်ဦးတွေ့ရတယ်တန်းဝယ်ခဲ့ရပါကျောင်းမှာပဲမဆောင်မဲနဲ့တန်းဖြော်ပါတော့မယ်ပေါင်ပစ္စည်းကအရန်ယူရှင်းပါတယ်ဘယ်လောက်ထိယူရှင်းလဲဆိုကျောင်းမှာတော့ဖြော်လို့ရရင်ဒီထားထိယူရှင်းပါတယ်ဦးတို့ဒီဘက်ကမယန်သီးခွန်ပြော့သီးလေးတွေထဲကိုတကြားထည့်လိုက်ပါမယ်ဦးတို့ဒီထဲကိုစားလေးလေးနည်းနည်းထည့်လိုက်ပါမယ်တကယ်ဆိုတော့ဒီ1 pinch ဆိုရတယ်နော်ဒါလေးတွေကိုဒီတကြားရဲ့စားရဲ့ထည့်ထားတဲ့ဒီမယန်သီးခွန်ပြော့သီးလေးတွေကိုလက်နဲ့ပဲဖြစ်လိုက်ပါမယ်ဒီကောင်လေးကအခွန်ပြော့တော့လူမျိုးညှက်လိုက်အောင်မယ်ဦးတို့ဒီမယန်ဒီလက်ဖြော်ပေါ့နော်ဦးပုံမှန်ဆိုလို့ရှိရင်ဦးတို့ရခိုင်ဘက်မှာလိုမျိုးအရန်ပူတဲ့နွေရာသီဆိုလို့ရှိရင်ဒီဥပုပ်သမားတွေတကြံဆိုလို့ရှိရင်ဥပုပ်သမားတွေကိုတိုက်တယ်ပေါ့နော်ဦးတို့တန်လွဲအိမ်မှာဆိုအိမ်ရှိတင်အပင်နှစ်ပင်ရှိတော့ဒီမိလက်နေကင်ညီမတွေသွားလဲတိုင်းတောက်နေကြပါဒီနှစ်တော့ဒီရာသီတွေကြည့်ပြီးတော့ဟာငါတို့မတောက်တော့ဘူးထင်နေရဒါပေမဲ့တောက်ရပါပြီstress လည်းအရင် release ဖြစ်ပါတယ်လက်ကြီးနဲ့တပြည့်ပြည့်နေရအောင်မလိုက်ပြောလို့ရှိရင်တော့ဥရောပမှာတော်တော်လေးတောက်တဲ့ဖြော်ရည်ပါဒါပေမဲ့ညီမလေးတယောက်ကတော့မတောက်ဘူးလို့ပြောပါတယ်သူခဏလေးတိုက်ပါမယ်အဲ့ဒီဆက်ညှစ်လိုက်ပါမယ်စားတော့မစော်ရအောင်ကဲဦးတို့တေချာလေးလည်းညှစ်ပြီးသွားပြီဆိုတဲ့အဆင့်မှာတော့ရေထည့်လိုက်ပါမယ်ညီကြည့်လိုက်sweet sweet ta-da Yes, with my family. And then I come back. ရေခဲလေးနဲ့ဆိုပူတောက်လို့ကောင်းပါတယ်တကယ်တော့ style လေးနဲ့တောက်ပြနေပြီမဲ့ပိုက်ကအရင်တီတော့မကြခဏဒီမကြီးဘက်တွေနဲ့ထွတ်ထွတ်သွားတယ်မရန်ကောင်းပါတယ်อร่อยอร่อย อร่อยจริงๆอร่อยจริงๆนี่ fresh ဖြစ်တဲ့အရာတော့ ဟုတ်တယ်စောစောမှဝယ်တာ